အားလုံးပဲမင်္ဂလာပါခင်ဗျာ။ကိုရင်းရောက်ချန်နယ်ရဲ့ဗီရင်ကဏ္ဍကနေပြန်လဲကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ကျွန်တော်တို့ချန်နယ်ကနေမြန်မာတက်ကြေတထောင်300ရာရှိဆက်လေးခုနှစ်မှာမဟာဗိုလ်အကျွမ်းဖွားအလိုက်ဒရီထားရမယ့်ကိစ္စတွေကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။မဟာဗိုလ်အကျွမ်းဖွားဆိုတာမိမိရဲ့မြန်မာမွေးနှစ်ကိုခုနှစ်စပြီးရလာတဲ့အကျွမ်းကိုမှတ်ထားလိုက်ပါ။ ပြီးရင်တော့အကျွမ်းဖွားအလိုက်ဟောစတန်ကိုနားဆင်နိုင်ပါတယ်။နံပါတ်1မဟာဗုဒ္ဓအကျွမ်းဖွားမဟာဗုဒ္ဓအကျွမ်းဖွားတဲ့သူတွေကဒီနှစ်မှာလူလင်လူကောက်တွေကိုတရီထားရပါမယ်။လူယုံမလွယ်သင်မဲ့လူယုံကနောက်ကျောက်ကိုထားနေထူတာမျိုးခံရရပါတယ်။မကောင်းတဲ့လွှင့်ခံရတာနဲ့အတင်းဖြင့်ပြောခံရတာတွေများလာနိုင်ပါတယ်။သူတစ်ပါးကိစ္စတွေမှာကြားညက်ပြီးတော့ကိုပါထိခိုက်နစ်နာရပါတယ်။နံပါတ်2မဟာဗုဒ္
ပြင်ပတ်တယ်လို့အမှားရွေးမရှိနေထိုင်ရပါမယ်ဥပဒေပြင်ပကိစ္စတွေကိုလုံးဝရှောင်သင့်ပါတယ်အကြီးအကဲတွေကြောင့်စဉ်းကြီးရတဲ့ဘီအိုအေနေရာထိုင်ခင်းကိစ္စတွေမှာလည်းပြဿနာဖြစ်တတ်ပါတယ်အိမ်နောက်ရေးမှာလည်းတော့ကမြားတတ်ပါတယ်နံပါတ်3မှာအဘုတ်၃ကျင်းဖောင်းများမဟာဘုတ်၃ကျင်းဖောင်းတွေကမြေယာကိစ္စဘာကိစ္စတွေမှာဆုံးရှုံးနေတာမျိုးဖြစ်တတ်ပြီး လုံငယ်တွေမှာတော့အမျိုးသမီးမှုဖြစ်တတ်ပါတယ်။ဒါကြောင့်အပြောပါတွေရှင်းသင့်ပါတယ်။ပြောရာကနေပြတ်သွားတတ်တာဒီနှစ်မျိုးပဲဖြစ်ပါတယ်။လုပ်ငန်းချေစီးပွားချက်လို့သူတွေကသတိနဲ့လောက်ရပါမယ်။ငွေကြေးကိစ္စနဲ့နာမှုဖြစ်တတ်ပါတယ်။နံပါတ်၄မဟာဘုတ်၄ကျွန်းဖောင်းများမဟာဘုတ်၄ကျွန်းတဲ့သူတွေကဒီနှစ်ထဲမှာငွေကြေးကိစ္စနဲ့အာရုံနောက်ဆက်ရများလာတာပါတယ်။ငွေနဲ့ငယ်ဆုံးရှုံးမှု
Cici mama roh bermesi babu. Nampak ngah mahabuk ngajuin pamya. Mahabuk ngajuin dek duriga dini aduin kiri tua lagi sarui ma. Doya maya kiri ma bau berpita bare. Beuba mesi beme kiri sempiata ajam piata doy pita bare. Takho tawa aneya dri piya bame. Kepi ye enu pinjane nisa lokan duri emadan sesho yara bare. Nama cang mahabuk cangjuin pamya. Mahabuk cangjuin dek duriga madot desa mule doy pila yara bare. Sabje si sakri yani atong song doy maca kena pialai pila nai bare. Mahudan daya susu muda cukupa insan yara bare. Tapi me perlu pada nama su kena yai dapje bi pesin lu luai kubali me. Nama ko mahabuk donya cuen pamya. Mahabuk donya cuen duriga enau cema milan dek bare. Ko enggal les mirui shopje dek bare. Abu launane adesa tika itu yaru yalu era bare. Tapi me teh suwaji mahupe pita bale me. Asuru jombi ye ngujilla lavare wenara bare. Oke ba aku hosarang aro mahabuk cuen pua alai dene damadri thaya me kesaru pje bare. Di hosarang ko damaji me soino asuru jibe lutin seya shi bare. Takero asuru jiku abiora mahupabu dene damadri thate ne senjinya me. Nabi jodeng kyu saya mai kesar ke ko leta piopia tajin na pshepare kau na kesar ke karo tri tabin na iya maulo di niyama te bira ma piopabu taja om reta ri alome di tane da adre ma pshepo lame piata nare akai kai re ko alwe re ko yin sai pshesin na ja pasilo sumu kau tong pila ya bare kamia along ko jesu te mare.